မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြေညာတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ကျော်နေဦးပါပထမဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာန၄ခုရဲ့တရားဝင်အင်တာနက်စာမျက်နှာတွေထပ်မံထုတ်လွှင့်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မနေ့ကဇွန်လ20ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာန၄ခုရဲ့တရားဝင်အင်တာနက်စာမျက်နှာတွေထပ်မံထုတ်လွှင့်လိုက်တာကိုတွေ့ရပါတယ်အင်တာနက်စာမျက်နှာ website တွေထပ်မံထုတ်လွှင့်လိုက်တဲ့ဝန်ကြီးဌာနတွေကတော့ကာကွယ်ရေးဝန်ကြီးဌာနစီမံကိန်းဗန္ဒာရင်းနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနတရံဇာတနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနအလုပ်သမားဝန်ကြီးဌာနတို့ဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာန16ခုရှိတဲ့အနေနဲ့ဝန်ကြီးဌာန17ခုရဲ့တရားဝင်အင်တာနက်စာမျက်နှာတွေကိုလွှင့်တင်ပြီးဖြစ်ကြောင်းနဲ့ကြန့်ရှိနေသေးတဲ့ဝန်ကြီးဌာနများရဲ့တရားဝင်အင်တာနက်စာမျက်နှာတွေကိုလည်းမကြမီအချိန်အတွင်းထပ်မံထုတ်လွှင့်ပေးသွားမှာဖြစ်တယ်လို့သိရပါဗျ။လွတ်လပ်မှုတရားမျှတမှုဒဏ်တူမှုရှိပြီးငြင်းချမ်းသည့် Federal Democracy ပြည်ထောင်စုပေါ်ဆောင်ရန်ပြည်သူလူထုတရက်လုံးနှင့်အတူပူးပေါင်းဆောင်ရွက်နေတဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာန၄ခု၏တရားဝင်အင်တာနက်စာမျက်နှာ Official Website များကိုထုတ်လွှင့်လိုက်ခြင်းဖြစ်ပြီးအစိုးရ website များတွင်အစိုးရအဖွဲ့အကြီးအကဲများဝန်ကြီးများ၏ကိုယ်ရေးအချက်အလက်များလုပ်ငန်းဆောင်တာများမိန့်ခွန်းများဝန်ကြီးဌာနတစ်ခုချင်းစီ၏အကြောင်းများဌာနဖွဲ့စည်းပုံလက်ရှိလုပ်ကိုင်နေသောလုပ်ငန်းများအစီရင်ခံစာများဆက်သွယ်နိုင်မည့်အီးမေးလ်များကိုမြန်မာပြည်သူပြည်သားများသာမကကမ္ဘာနိုင်ငံအသီးသီးကလည်းဝင်ရောက်လေ့လာနိုင်ရန်မြန်မာအင်္ဂလိပ်နှစ်ဘာသာဖြင့်ဖော်ပြထားတယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားတာကိုတွေ့ရပါတယ်ထုတ်လွှင့်လိုက်တဲ့တရားဝင်အင်တာနက်စာမျက်နှာတွေကတော့ကာကွယ်ရေးဝန်ကြီးဌာန mod.ngmyanmar.org စီမံကိန်းဗန္ဒာရေးနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာန mopfi.ngmyanmar.org တရံဇာတနှင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာန monrec.ngmyanmar.org လုံသမားဝန်ကြီးဌာန mol.ngmyanmar.org တို့ဖြစ်ပါတယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကအွန်လိုင်းမှာတဆင့်ကျန်းမာရေးဆိုင်ရာကုသမှုခံယူနိုင်တဲ့တယ်လီကျန်းမာအစီအစဉ်ကိုမိတ်ဆက်လိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနကအွန်လိုင်းမှာတဆင့်ကျန်းမာရေးဆိုင်ရာကုသမှုခံယူနိုင်တဲ့တယ်လီကျန်းမာအစီအစဉ်ကိုဇွန်လ18ရက်နေ့က၎င်းရဲ့လူမှုကွန်ရက်စာမျက်နှာကနေမိတ်ဆက်ပေးလိုက်တာကိုတွေ့ရပါတယ်။တယ်လီကျန်းမာ၏ဆောင်ဖို့မှာတယ်လီကျမ်းမှာလူတိုင်းအတွက်ပါဖြစ်ပြီးအဆိုပါမိတ်ဆက်စာမှာအမျိုးသားညီညွတ်ရေးအစိုးရကျမ်းမာရေးဝန်ကြီးဌာနဟာပြည်သူလူထုအားစင်စက်မပြတ်ကျမ်းမာရေးဆောင်ရှောက်မှုပေးရနိုင်ရန်အစဉ်တစိုက်အားထုတ်ကြိုးပမ်းလျက်ရှိကြောင်းခင်မီတယ်လီနည်းပညာများတယ်လီ health တယ်လီ medicine တယ်လီ consultation အသုံးပြုထားကကျမ်းမာရေးဝန်ကြီးဌာနရဲ့တယ်လီကျမ်းမာအစီအစဉ်ကိုနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်၏မွေးနေ့ဖြစ်တဲ့19ရက်6လ2021ရက်နေ့မှာစတင်၍အကောင့်အထယ်ပေါ်ဆောင်ရွက်မှာဖြစ်ကြောင်းကျန်းမာရေးဝန်ကြီးဌာနဟာတယ်လီကျန်းမာအစီအစဉ်ဖြင့် COVID-19 ရောဂါအပါအဝင်ပြည်သူလူထု၏ကျန်းမာရေးပြဿနာများကိုအကြံဉာဏ်ပေးခြင်းနဲ့ကုသမှုပေးခြင်းတို့ကိုဆောင်ရွက်သွားမှာဖြစ်ကြောင်းတယ်လီကျန်းမာအစီအစဉ်တွင်ပြည်တွင်းပြည်ပမှဆရာဝန်များနှင့်အထူးကုဆရာဝန်ကြီးများကပါဝင်ကုသပေးကြမှာဖြစ်ကြောင်းတို့ဖော်ပြပါရှိပါတယ်တယ်လီကျန်းမာအစီအစဉ်တွင်ကုသမှုခံယူမဲ့လူနာအနေနဲ့အင်တာနက်ရှိရန်လိုအပ်မှာဖြစ်ပြီး doxy.me/telehealthmm အင်တာနက်လိပ်စာတွင်ဆရာဝင်နှင့်ကုသမှုခံယူနိုင်ရန်တိုကင်ယူတန်းစီရမှာဖြစ်ပါတယ်။ဆရာဝင်ကတန်းစီလူနာများအနက်တဦးချင်းစီကိုအစဉ်လိုက်ပြန်လည်ချိတ်ဆက်ခေါ်ယူကာအကြံဉာဏ်နှင့်ကုသမှုများအွန်လိုင်းမှာတဆင့်ပေးအပ်သွားမှာဖြစ်ပြီးကုသမှုအားလုံးဟာအခမဲ့ဖြစ်ပါတယ်။နေ့စဉ်နံနက်၈နာရီမှညနေ၄နာရီအတွင်းကုသမှုခံယူနိုင်မှာဖြစ်ကာပိတ်ရမရှိဘူးလို့ရေးသားထားပါတယ်။ဒီလူလူတို့ကိုပုံမကောင်းမွန်တဲ့ကျန်းမာရေးဆိုင်ရာဝန်ဆောင်မှုများပေးနိုင်ရေးအတွက်ထပ်မံတိုးချဲ့ဆောင်ရွက်သွားမှာဖြစ်ပြီးဆက်လက်ဆောင်ရွက်မယ့်အစီအစဉ်တွေကိုတယ်လီကျမ်းမှာ MOHNUG of Myanmar Facebook page facebook.com/telehealthmm တွင်ဆက်လက်ကြော်ညာပေးသွားမှာဖြစ်တာကြောင့်အမြင်မပြတ်စောင့်ကြည့်ပေးကြဖို့လည်းတိုက်တွန်းထားပါတယ်။အရေးပေါ်စေကူသားမှုခံယူရန်လိုအပ်သူများအနေနဲ့တော့တယ်လီကျမ်းမှာအစီအစဉ်တွင်အကြံဉာဏ်ရယူရန်မသင့်တော်ပါဟုရေးသားထားပါသေးတယ်။ဆက်လက်ပြီးပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကပေါ့မြို့နယ်ကင်းမကြီးရွာမိဘေးတင့်ပြည်သူများအတွက်ကူညီထောက်ပံ့မှုများပြုလုပ်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။
ဆချောက်ရဲ့6လ2021နှစ်မှာမကွေးတိုင်းဒေသကြီးပေါ့မြို့နယ်ကင်းမကြီးရွာဟာဂျွာလုံးကျွန်းနီးပါးမီးလောင်ဖျက်ဆီးခံခဲ့ရကအင်ဂျင်200ခန့်ဆုံးရှုံးပျက်စီးခဲ့ပြီးတက်ကြီးရွယ်ဦးတွင်နဲ့တရိတ်ဆန်ကျွမ်းသွားတွေပါအသက်ဆုံးရှုံးခဲ့ရပါတယ်။ယခုအခါမီးပေးတဲ့ကြီးရွာသူကြီးရွာသားတထောင်ခန့်ဟာစားဝတ်နေရေးအခက်အခဲများစွာနဲ့ရင်ဆိုင်နေရတယ်လို့လည်းသိရှိရပါတယ်။ဒါကြောင့်လူသ
တွက် Korea နိုင်ငံ Civilian Fellowship for International Exchange က လှူဒါန်းထားတဲ့ မြန်မာ ငွေ 182.6 သိန်းကျပ်ကို တက်ဆိုင်ရာ မြေပြင်တွင် ကယ်ဆယ်ရေး လုပ်နေတဲ့ အဖွဲ့များထံသို့ အလင်းအမြန် ရောက်ရှိစေဖို့ ချိတ်ဆက် စီမံဆောင်ရွက်ခဲ့ပါတယ် အကြမ်းဖက် စစ်ကောင်စီရဲ့ လူမဆန်သော လုပ်ရက်တွေကြောင့် နေရက် စွန့်ခွာနေရသူတွေစီကို ဆရာတို့ ဝန်ကြီးဌာနအနေနဲ့ ကူညီထောက်ပံ့မှုများ ဆောင်ရွက်နိုင်ဖို့ ဒေသခံလူမှုအခြေပြုအဖွဲ့အစည်းတွေနဲ့ ပူးပေါင်းပြီးစူးစမ်းဆောင်ရွက်နေပေမဲ့ စစ်ကောင်စီက အလှူပစ္စည်းတွေကိုမိရှို့ဖျက်ဆီးတာတွေ လူတွေသူတွေကိုဖမ်းဆီးအပြစ်ပေးတာတွေ ထောက်ပံ့ရေးလမ်းကြောင်းဖျက်တောက်တာတွေလုပ်နေတော့ စိတ်ရှိသလောက်မလုပ်နိုင်ဖြစ်နေပါတယ် ဒီလိုအခက်အခဲတွေရှိပေမဲ့ ဆရာတို့စူးစမ်းလုပ်ဆောင်နေပါတယ် စစ်ကောင်စီကအနှောက်အယှက်ပေးတာတွေရှိနိုင်လို့တချို့သတင်းထုတ်ပြန်မှုတွေမလုပ်နိုင်တာကိုနားလည်ကြစေခြင်းပါတယ်လို့ လူသားချင်းစာနာထောက်ထားရေးနှင့်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနတည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်